ခန်းကြီး31အငယ်1မှ9ထာဝရဘုရားမိန်တော်မူသည်ကားထိုကာလ၌ငါသည်ဣသရေလအဆွေမျိုးအပေါင်းတို့၏ဘုရားသခင်ဖြစ်၍သူတို့သည်ငါ၏လူဖြစ်ကြလိမ့်မည်တဖန်မိန်တော်မူသည်ကားဒါဘေးနှင့်လွတ်သောသူတို့သည်တော၌ကျေးဇူးကိုခံရကြပြီငါသည်ကြွသွား၍ဣသရေလအမျိုးကိုချမ်းသာပေးမည်ထာဝရဘုရားသည်အဝေးကထင်ရှား၍မိန်တော်မူသည်ကားအကယ်စင်စစ်ထာဝရမေတ္တာနှင့်တင့်ကိုငါချစ်၏ထိုကြောင့်ဂိယူနာကျေးဇူးကိုတင်၌ကြာမြင့်စွာပြ၏အိုဣသရေလသတို့သမီးကညာတင့်ကိုတဖန်ငါတိဆောက်သောကြောင့်တင်သည်တိဆောက်ခြင်းသို့ရောက်လိမ့်မည်တင်သည်တဖန်ပတ်တာနှင့်တစားဆင်လျက်ရွှေမြူးခြင်းကိုပြုသောသူတို့နှင့်အတူကခုန်လျက်သွားလိမ့်မည်ရှမာရိတောင်ပေါ်မှစပြည့်ဥယျင်ကိုတဖန်စိုက်လိမ့်မည်ဥယျင်လုသောသူတို့သည်စိုက်ပျိုး၍အသီးကိုကိုယ်အလိုလျောက်စားရကြလိမ့်မည်အေဖရိမ်တောင်ပေါ်မှကင်းဆောင်တို့ကထားကြလော့ငါတို့ဖျားသခင်ထာဝရဘုရားရှိတော်မူရာဇီးအုံတောင်သို့တွားကြကုန်အံ့ဟုကြွေးကြော်ရသောအချိန်ကာလသည်ရောက်လိမ့်မည်ထာဝရဘုရားမိန်တော်မူသည်ကားယာကုပ်အမျိုးအားရှင်လန်းစွာတည်ခြင်းဆိုကြလော့လူမျိုးတို့၏အထွတ်၌ကြွေးကြော်ကြလော့အိုထာဝရဘုရားကိုယ်တော်၏လူမျိုးဒီဟုသောကြံကျွင်းသောဣသရေလအမျိုးသားကိုကယ်တင်တော်မူပြီဟုမြွက်ဆိုလျက်တည်င်းကြားလိုက်၍ချီးမွမ်းကြလော့သူတို့ကိုမြောက်ပြည်မှငါဆောင်ခဲ့၍မြေကြီးစွန်းမှစုသိမ်းမည်မျက်စိကန်းသောသူခြေစွန့်သောသူကိုယ်ဝန်ဆောင်သောမိန်းမသားဖွာခြင်းဝေဒနာကိုခံရသောမိန်းမများလည်းပါလျက်ကြီးစွာသောအစည်းဝေးတို့သည်ပြန်လာကြလိမ့်မည်ငိုကြွေးလျက်လာကြလိမ့်မည်ဆူတောင်းပတနာပြုလျက်ရှိသောထိုသူတို့ကိုငါပို့ဆောင်မည်မြစ်နားမှရှောက်သောလမ်းထိမိ၍မလဲရသောလမ်းဖြောင့်တို့၌ငါသွေးဆောင်မည်အကြောင်းမူကားငါသည်ဣသရေလအမျိုး၏အဖဖြစ်၏အေဖရိမ်အမျိုးသည်ငါ၏သားဦးဖြစ်၏အငယ်30မှ19အိုလူမျိုးတို့ထာဝရဘုရား၏အမိန့်တော်ကိုနားထောင်ကြလော့ဝေသောအရရတို့၌ကြွေးကြော်၍ဣသရေလအမျိုးသားတို့ကိုအရရသို့ကွဲပြားစေသောသူသည်တဖန်စုသိမ်းပြီးလျှင်တိုးဒိန်းသည်မိမိတိုးစုကိုစောင့်တတ်သကဲ့သို့စောင့်တော်မူမည်ဟုကြားပြောကြလော့အကြောင်းမူကားထာဝရဘုရားသည်ယာကုပ်အမျိုးကိုရွေးနှုတ်တော်မူပြီသူထက်အားကြီးသောသူ၏လက်မှကယ်လွတ်တော်မူပြီထိုကြောင့်အမျိုးသားတို့သည်လာ၍ဇီးအုံတောင်ထိပ်၌တည်ခြင်းဆိုကြလိမ့်မည်ထာဝရဘုရားပြုတော်မူခြင်းကျေးဇူးဒီဟုသောဆန်စပါစပြည့်ရည်စီတိုးတငယ်နွားတငယ်တို့ကိုရန်အံ့သောငါစီဝေးကြလိမ့်မည်သူတို့စိတ်ဝိညာဉ်သည်ရေလောင်းသောဥယျာဉ်ကဲ့သို့ဖြစ်၍နောက်တဖန်ညှိုးငယ်ခြင်းမရှိရထိုအခါသမီးကညာသည်ကခုန်လျက်လူပြိုလူအိုတို့နှင့်တကွပျော်မွေ့လိမ့်မည်သူတို့ညီးတွားခြင်းအရာ၌ဝမ်းမြောက်ခြင်းကိုငါဖြစ်စေမည်သူတို့သည်ဝမ်းနည်းခြင်းကိုခံရသောနောက်စိတ်သက်သာ၍ရှင်လန်းမည်အကြောင်းကိုငါပြုမည်ယေပရောဟိတ်တို့ကိုလည်းစူဖြိုးသောအမဲသားနှင့်ဝါစွာကျွေးမည်ငါဤလူတို့သည်လည်းငါကျေးဇူးနှင့်ဝပြောကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏ထာဝရဘုရားမိန့်တော်မူသည်ကားယာမအရ၌တီးစွာသောညီးတွားငိုကြွေးခြင်းအတန်ကိုကြားရ၍ယာခေလသည်မိမိသားတို့မရှိသောကြောင့်ငို၍စိတ်မပြေနိုင်ထာဝရဘုရားမိန့်တော်မူသည်ကားသင်သည်ငိုကြွေးသံကိုချုပ်လော့မျက်ရည်မကျစေနှင့်သင်သည်ကိုကျင့်သောအကျင့်၏အကျိုးကိုခံရလိမ့်မည်သင်၏သားတို့သည်ရန်သူပြည်မှပြန်လာကြလိမ့်မည်သင်၏အဆုံး၌မျှော်လင့်เสียအကြောင်းရှိ၏သင်၏သားတို့သည်နေရင်းပြည်သို့ပြန်လာကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏အငယ်18မှ26ဧဖရိမ်ကကိုယ်တော်သည်အကျွန်ုပ်ကိုဆုံးမတော်မူပြီအကျွန်ုပ်သည်ရိုင်းသောနွားလားကဲ့သို့ဆုံးမခြင်းကိုခံရပါပြီအကျွန်ုပ်ကိုသွေးဆောင်တော်မူပါတို့ပြုလျှင်အကျွန်ုပ်သည်ပြန်လာပါမည်
အိုထာဝရဘုရားကိုယ်တော်သည်အကျွန်ုပ်၏ဘုရားသခင်ဖြစ်တော်မူ၏ပြန်လာသောနောက်အကျွန်ုပ်သည်အမှန်နောင်တရပါ၏ဆုံးမတော်မူခြင်းကိုခံရသောနောက်အကျွန်ုပ်သည်ကိုယ်ပေါင်ကိုရိုက်ပါ၏အသက်ငယ်စဉ်ပြုမိသောအပြစ်ကြောင့်အထရေပြက်ခြင်းကိုခံရသဖြင့်ရှက်ကြောက်၍မှိုင်တွေလျက်ရှိပါ၏ဟုကိုအပြစ်တင်၍မြည်တမ်းသောစကားကိုငါသည်ဆက်ဆက်ကြားရပြီအေဖရိမ်သည်ငါ၏ချစ်သားဖြစ်သလောချစ်ဖွယ်သောသူငယ်ဖြစ်သလောသူ၏အကြောင်းကိုငါပြောလေရာရာ၌ငါသည်အလွန်တရာအောက်မေ့လျက်နေ၏ထိုကြောင့်ငါသည်သူ့အတွက်စိတ်ကျင်နာခြင်းရှိ၏အကယ်စင်စစ်သူကိုငါကယ်မတနာမည်ဟုထာဝရဘုရားမိန့်တော်မူ၏လမ်း၌မှတ်တိုင်တို့ကိုစိုက်လော့အလံတိုင်တို့ကိုထူလော့လိုက်သွားသောလမ်းမကိုစိတ်ဆွဲလန်းလော့အိုဣဒရေလသတို့သမီးကညာပြန်လာလော့တင်ဤနေရာဤမြို့များသို့ပြန်လာလော့အိုဖောက်ပြန်သောသတို့သမီးတင်သည်အဘယ်မျှကာလပတ်လုံးလှဲ့လေ၍နေလိမ့်မည်နီထာဝရဘုရားသည်မြေကြီးပေါ်မှထူးဆန်းသောအမှုကိုစီရင်တော်မူ၍မိန်းမသည်ယောက်ျားကိုပတ်ဝိုင်းလိမ့်မည်ဣဒရေလအမျိုး၏ဘုရားသခင်ကောင်းကင်ဗိုလ်ခြေအရှင်ထာဝရဘုရားမိန့်တော်မူသည်ကားတိမ်သွာခြင်းကိုခံရသောသူတို့ကိုငါဆောင်ခဲ့ပြန်သောအခါယူဒပြည်၏မြို့ရွာတို့၌နေသောသူတို့ကအိုဖြောင့်မတ်ခြင်းနေရာအရပ်အိုတန်ရှင်းခြင်းနေရာတောင်ထာဝရဘုရားသည်တင့်ကိုကောင်းချီးပေးတော်မူစေတည်းဟုသောစကားကိုတဖန်သုံးကြလိမ့်မည်ထိုအရပ်၌ယူဒပြည်သူယူဒမြို့ရွာသားအပေါင်းတို့သည်လေလုတ်သောသူနှင့်တိုးထိန်သောသူများပါလျက်အတူနေရကြလိမ့်မည်ငတ်မွတ်သောသူအပေါင်းတို့ကိုငါကျွေးမွေးမည်ညှိုးငယ်သောသူအပေါင်းတို့ကိုငါတက်တာစေမည်ဟုမိန့်တော်မူ၏ထိုနောက်ငါသည်နိုး၍ကြည့်ရှုသောအခါအိပ်ပျော်ခြင်းအပြင်အားရလျက်ရှိ၏အငယ်29မှ39ထာဝရဘုရားမိန့်တော်မူသည်ကားငါသည်ဣသရေလပြည်ယူဒပြည်၌လူမျိုးစေ့နှင့်တိရစ္ဆာန်မျိုးစေ့ကိုကျဲရသောအချိန်ကာလရောက်လိမ့်မည်ငါသည်သူတို့ကိုနှုတ်ပယ်ဖြိုချမှောက်လံဖျက်ဆီးညှင်းဆဲခြင်းအမှုကိုပြုဘူးသည်နိတုတဖန်တိဆောက်စိုက်ပျိုးခြင်းအမှုကိုပြုဦးမည်ဟုမိန့်တော်မူ၏ထိုကာလ၌အဖသည်ရှင်သောစပျစ်သီးကိုစားသောကြောင့်သားသည်တွားကျိန်းခြင်းကိုခံရ၏ဟုမဆိုရကြလူတိုင်းမိမိအပြစ်ကြောင့်မိမိသေရမည်ရှင်သောစပျစ်သီးကိုစားသောသူတိုင်းတွားကျိန်းခြင်းကိုခံရမည်ထာဝရဘုရားမိန့်တော်မူသည်ကားငါသည်ဤလူမျိုး၏ဘိုးဘေးတို့ကိုလက်ဆွဲ၍အေဂုတ္တုပြည်မှဆောင်သွားသောအခါသူတို့၌ငါပေးသောဗြိဉ္ဉ်တရားနှင့်ခြားနာသောဗြိဉ္ဉ်တရားသစ်ကိုဣသရေလအမျိုးသားယုဒအမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်မည်အရင်ငါပေးဘူးသောဗြိဉ္ဉ်တရားကိုသူတို့သည်ဖျက်၍ငါသည်လည်းသူတို့ကိုယွန်ရှာ၏နောင်ကာလအခါဣသရေလအမျိုးသားတို့၌ငါပေးအပ်သောပဋိညာဉ်တရားဟုမူကားငါထာဝရဘုရားသည်ငါ၏ပညတ်တရားကိုသူတို့အတွင်းထဲသို့သွင်းမည်သူတို့နှလုံးပေါ်မှရေးထားမည်ငါသည်သူတို့၏ဘုရားဖြစ်မည်သူတို့သည်လည်းငါ၏လူဖြစ်ကြလိမ့်မည်ထိုသူတို့ကထာဝရဘုရားကိုသိလော့ဟုအမျိုးသားချင်းညီကိုအချင်းချင်းတယောက်ကိုတယောက်ဆုံးမဩဝါဒမပေးရကြအကြောင်းမူကားအငယ်ဆုံးသောသူမှဆ၍အကြီးဆုံးသောသူတိုင်အောင်ထိုသူအပေါင်းတို့သည်ငါ့ကိုသိကြလိမ့်မည်ထိုအခါငါသည်သူတို့အပြစ်များကိုသီးခံမည်သူတို့ပြုသောဒုစရိုက်များကိုမအောက်မေ့ဘဲနေမည်ဟုထာဝရဘုရားမိန့်တော်မူ၏နေ့အချိန်၌လင်းเสียဖို့နေကိုခန့်ထား၍ညအချိန်၌လင်းเสียဖို့လမ်းနှင့်ကျယ်တို့ကိုစီရင်တော်မူထသောသမုတ်တရားကိုဆုံးမ၍လှိုင်းတဘိုးကိုဟုံးစေတော်မူထသောကောင်းကင်ဗိုလ်ခြေအရှင်ထာဝရဘုရားဟုသောဘွဲ့နာမရှိတော်မူသောထာဝရဘုရားမိန့်တော်မူသည်ကားထိုတရားတို့သည်ငါရှိမှကွယ်ပြောက်လျင်ဣသရေလအမျိုးသည်ငါရှိမှအမျိုးတိမ်မြုပ်၍အစဉ်ကွယ်ပြောက်လိမ့်မည်ဟုမိန့်တော်မူ၏တပန်ထာဝရဘုရားမိန့်တော်မူသည်ကားအထက်မိုးကောင်းကင်ကိုတိုင်းထွာနိုင်လျင်၎င်း
မြေကြီးအောက်ဆုံးအမြစ်တို့ကိုလိုက်၍စစ်နိုင်လျင်၎င်းဣသရေလအမျိုးသားအပေါင်းတို့ကိုသူတို့ပြုမိသမျှသောအပြစ်တို့ကြောင့်ငါစွန့်ပစ်မည်ဟုမိန့်တော်မူ၏အငယ်38မှ40တပန်ထာဝရဘုရားမိန့်တော်မူသည်ကားဟာနနေလရဲတိုင်းမှဆ၍မြို့တောင်တကတိုင်အောင်မြို့တော်ကိုထာဝရဘုရားအဖို့တည်ထောင်ရသောအချိန်ကာလသည်ရောက်လိမ့်မည်ဂါရက်တောင်ကိုလွန်၍မြင်းကြိုးနှင့်တန်းချလိမ့်မည်ဂေါသတောင်ကိုလည်းဝိုင်းမိလိမ့်မည်အရှိဘက်မြင်းတကားရှိသောမြို့တောင်တိုင်အောင်အသေးကောင်များပြာများစွန့်ပစ်ရာဂျိုင်းတစ်လျှောက်လုံးနှင့်ကေဒရုန်ချောင်းအတွင်းတွင်လေပြင်းရှိသမျှတို့သည်ထာဝရဘုရားအဖို့တန်ရှင်းကြလိမ့်မည်နောက်တဖန်နှုတ်ပယ်ဖြိုချခြင်းအလင်းမရှိရဟုမိန့်တော်မူ၏အခန်းကြီး32အငယ်1မှ9နေဗုခဒ်နေဇာနန်းစံ18နှစ်ယုဒရှင်ဘုရင်ဇေဒကိနန်းစံ10နှစ်တွင်ထာဝရဘုရားထံတော်မှနှုတ်ကပတ်တော်သည်ယေရမိသို့ရောက်လာ၏ထိုအခါဗာဗုလုန်ရှင်ဘုရင်၏စစ်သူရဲတို့သည်ယေရုရှလင်မြို့ကိုဝိုင်းထားကြပြီပရောဖက်ယေရမိသည်ယုဒရှင်ဘုရင်၏နန်းတော်ထောင်ဝင်းထဲမှအချုပ်ခံလျက်နေရ၏အကြောင်းမူကားယုဒရှင်ဘုရင်ဇေဒကိသည်ခေါ်၍ထာဝရဘုရားကဤမြို့ကိုဗာဗုလုန်ရှင်ဘုရင်လက်သို့ငါအပ်၍သူသည်သိမ်းယူလိမ့်မည်ယုဒရှင်ဘုရင်ဇေဒကိသည်ခါလဒဲလူတို့လက်နှင့်မလွတ်ဗာဗုလုန်ရှင်ဘုရင်လက်သို့ဆက်ရောက်လိမ့်မည်မျက်နှာချင်းဆိုင်၍စကားပြောလျက်တယောက်ကိုတယောက်ကြည့်ရှုလျက်တွေ့ရလိမ့်မည်ဇေဒကိကိုလည်းဗာဗုလုန်မြို့သို့ဆောင်သွားလိမ့်မည်ငါအကြည့်ရှုမလာမီတိုင်အောင်ထိုမြို့၌နေရလိမ့်မည်သင်တို့သည်ခါလဒဲလူတို့ကိုစစ်တိုက်၍မနိုင်ရကြဟုထာဝရဘုရားမိန့်တော်မူကြောင်းကိုသင်သည်အဘယ်ကြောင့်ပရောဖက်ပြု၍ဟောသနည်းဟုဆို၍ထောင်ထဲမှလှောင်ထားသတည်းအငယ်6မှ15ထိုအခါယေရမိကငါစီသို့ရောက်လာသောထာဝရဘုရား၏နှုတ်ကပတ်တော်ဟုမူကားသင်၏ဘတွေရှလုံသားဟာနမေလသည်တင့်ထံသို့လာ၍အာနတုတ်မြို့မှရှိသောကျွန်ုပ်လယ်ကိုသင်သည်ရွေးပိုင်သောကြောင့်ဝယ်ပါဟုပြောဆိုလိမ့်မည်အကြောင်းကိုထာဝရဘုရားမိန့်တော်မူသည်နှင့်အညီငါဘတွေသားဟာနမေလသည်ငါရှိရာထောင်ဝင်းထဲသို့လာ၍ဗေယံမိန်ခရိုင်အာနတုတ်မြို့၌ရှိသောကျွန်ုပ်လယ်ကိုဝယ်ပါလော့သင်သည်အမွေခံပိုင်သောအခွင့်နှင့်ရွေးပိုင်သောအခွင့်ရှိသည်ဖြစ်၍ကိုအဖို့ဝယ်ပါဟုငါအားပြောဆို၏ထိုအခါထာဝရဘုရားစီရင်တော်မူသောအမှုဖြစ်ကြောင်းကိုငါသိသောကြောင့်အာနတုတ်မြို့၌ရှိသောငါဘတွေသားဟာနမေလ၏လယ်ကိုငါဝယ်၍လယ်ဖို့ငွေ19ကျပ်ကိုချိန်ပေးလေ၏စာချုပ်ကိုလည်းစီရင်၍တစိ့ခတ်ပြီးမှသက်သေတို့ကိုခေါ်၍ငွေကိုချိန်ခွင်နှင့်ချိန်ပေး၏ဓမ္မတထုံးစံအတိုင်းတစိ့ခတ်သောစာချုပ်တစ်စောင်နှင့်ဖွင့်ထားသောလက်ခံတစ်စောင်ကိုယူ၍ဗတွေသားဟာနမေလအစရှိသောစာချုပ်၌အမည်ပါသောသက်သေများထောင်ဝင်းထဲမှထိုင်နေသောယုဒလူများအပေါင်းတို့ရှေ့တွင်မာတေယသားဖြစ်သောနေရိ၏သားဗာရုတ်၌အပ်လျက်ဣသရေလအမျိုး၏ဘုရားသခင်ကောင်းကင်ဗိုလ်ခြေအရှင်ထာဝရဘုရားမိန့်တော်မူသည်ကားတစိ့ခတ်သောဤစာချုပ်တစ်စောင်နှင့်ဖွင့်ထားသောဤလက်ခံတစ်စောင်ကိုယူ၍ကာလကြာမြင့်စွာတည်နေစေခြင်းငှာမြေအိုး၌ထားလော့ဣသရေလအမျိုး၏ဘုရားသခင်ကောင်းကင်ဗိုလ်ခြေအရှင်ထာဝရဘုရားမိန့်တော်မူသည်ကားဤပြည်၌အိမ်လေယာစပြည့်ဥယျင်တို့ကိုပိုင်ရကြလေဦးမည်ဟုမိန့်တော်မူကြောင်းကိုပြန်ပြောသဖြင့်ထိုသူတို့ရှေ့မှဗာရုတ်ကိုမှားထားလေ၏အငယ်16မှ25ထိုတို့နေရိသားဗာရုတ်၌စာချုပ်ကိုအပ်ပြီးမှထာဝရဘုရားအားငါဆုတောင်းသောပဌနာစကားဟုမူကားအိုအရှင်ထာဝရဘုရားကိုယ်တော်သည်မဟာတန်ခိုးနှင့်လက်ရုံးတော်ကိုဆန့်၍ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူပြီ
ကိုယ်တော်မတတ်နိုင်သောအရာတစ်စုံတစ်ခုမျှမရှိပါကိုယ်တော်သည်လူအထောင်အသောင်းတို့အားဂရုဏာကျေးဇူးပြုလျက်အဖတို့၏အပြစ်ကိုနောက်ဖြစ်သောသားတို့၏ခေါင်းပေါ်သို့တက်ရောက်စေတော်မူ၏အလွန်ကြီးမြတ်သောဖျားမဟာတကိုးတော်နှင့်ပြည့်စုံသောဖျားဖြစ်၍ကောင်းကင်ဘုရားအရှင်ထာဝရဘုရားဟုသောဘွဲ့နာမရှိတော်မူ၏ထူးဆန်းသောအကြံကိုကြံ၍ထူးဆန်းသောအမှုကိုစီရင်တော်မူလျက်လူအသီးသီးတို့ကျင့်ကြံပြုမှုသည့်အတိုင်းအကျိုးအပြစ်ကိုပေးခြင်းငှာလူသားများတွာလာသောလမ်းအလုံးစုံတို့ကိုအစဉ်ပြည့်ရှုလျက်နေတော်မူ၏အေဂုတ္တုပြည်ဣသရေလပြည်အစရှိသောလူအမျိုးမျိုးတို့၌နမိတ်လက္ခဏာအံ့ဘွယ်သောအမှုတို့ကိုယနေ့တိုင်အောင်ပြတော်မူသဖြင့်ယခုကဲ့သို့အစဉ်ကြော်စောသောတည်င်းရှိတော်မူ၏နမိတ်လက္ခဏာအံ့ဘွယ်သောအမှုတို့ကိုပြလျက်အာကြီးသောလက်ဆန့်တော်မူသောလက်ယုံအလွန်ကြောက်မဲ့ဖွယ်သောအချင်းအရာနှင့်တကားကိုယ်တော်ဤဣသရေလလူတို့ကိုအေဂုတ္တုပြည်မှနှုတ်ဆောင်တော်မူ၍ငါပေးမည်ဟုဘိုးဘေးတို့အားကျိန်ဆိုတော်မူသောပြည်တည်းဟုသောနို့နှင့်ပျားရည်စီးသောဤပြည်ကိုပေးသနားတော်မူသဖြင့်သူတို့သည်ဝင်၍သိမ်းယူကြတော်လဲအမိန့်တော်ကိုနားမထောင်တရားတော်လမ်းသို့မလိုက်မှားထားတော်မူသောအကျင့်ဆုံးတစ်ခုကိုမျှမကျင့်ဘဲနေသောကြောင့်ယခုခံရသမျှသောဘေးဥပါဒ်တို့ကိုသူတို့အပေါ်သို့ရောက်စေတော်မူပြီးပြအိုးမြေရိုးတို့ကိုကြည့်ရှုတော်မူပါမြို့တော်ကိုတိုက်ယူခြင်းဟာရောက်ကြပါပြီဒါဘေးမွတ်သိပ်ခြင်းဘေးကာလနာဘေးတို့ဖြင့်တိုက်သောခါလဒဲလူတို့လက်သို့မြို့တော်ကိုအပ်တော်မူပြီးမိန်တော်မူသောစကားပြည့်စုံကြောင်းကိုလည်းကိုယ်တော်တိုင်မြင်တော်မူ၏ထိုသို့မြို့တော်သည်ခါလဒဲလူတို့လက်သို့ရောက်တော်လဲအိုအရှင်ထာဝရဘုရားထိုလေကိုငွေနှင့်ဝယ်၍သက်သေတို့ကိုခေါ်ထားရမည်အကြောင်းမိန်တော်မူပါပြီတကားဟုလျှောက်လေ၏အငယ်26မှ35ထိုအခါထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရမိသို့ရောက်လာသည်ကားငါထာဝရဘုရားသည်ခတ်သိမ်းသောတရားဝါတို့ကိုအစိုးရသောဘုရားသခင်ဖြစ်၏ငါမတတ်နိုင်သောအရာဆုံးတစ်ခုရှိလိမ့်မည်လောတို့ဖြစ်၍ထာဝရဘုရားမိန်တော်မူသည်ကားဤမြို့ကိုခါလဒဲလူတို့လက်သို့၎င်းဘာဘူးလုံရှင်ဘုရင်နေဗုခဒ်နေဇာလက်သို့၎င်းငါအပ်၍သူသည်သိမ်းယူလိမ့်မည်ဤမြို့ကိုတိုက်သောခါလဒဲလူတို့သည်ဝင်၍မီးရှို့ကြလိမ့်မည်ငါအမျက်ကိုနှိုးဆော်ခြင်းဟာဘာလဘုရားဖို့အိမ်မိုးပေါ်မှနန္တာပေါင်းကိုမီးရှို့၍အခြားတစ်ပါးသောဘုရားတို့အဖို့သွန်းလောင်းရာပူဇော်တကားကိုပြုရာအိမ်များနှင့်တကွတမျိုးလုံးကိုမီးလောင်စေကြလိမ့်မည်အကြောင်းမူကားဣသရေလအမျိုးသားတို့နှင့်ယုဒအမျိုးသားတို့သည်ငယ်သောအရွယ်မှစ၍ငါရှိမှဒုစရိုက်ကိုသာပြုကြပြီမိမိတို့ပြုလေရာရာ၌ငါအမျက်ကိုနှိုးဆော်ခြင်းငှာသာပြုကြပြီဣသရေလအမျိုးနှင့်ယုဒအမျိုး၏ရှင်ဘုရင်မူမတ်ယေပရောဟိတ်ပရောဖက်ယုဒပြည်သူယေရုရှလင်မြို့သားတို့သည်ငါအမျက်ကိုနှိုးဆော်ခြင်းဟာပြုလေသမျှသောဒုစရိုက်ကြောင့်ဤမြို့ကိုငါထံမှငါပယ်ရှားမည်အကြောင်းမြို့တည်သောနေ့မှဆ၍ယနေ့တိုင်အောင်ငါအမျက်ထွက်၍အမျက်အရှိန်အားကြီးစေသောမြို့ဖြစ်၏သူတို့သည်ငါကိုမျက်နှာမပြုဘဲကြောခိုင်းကြပြီငါသည်စောစောထ၍အထက်ထက်ဆုံးမတွင်တင်တော်လဲငါ၏ဩဝါဒကိုခံလိုသောငါနားမထောင်ကြငါ၏နာမဖြင့်သမုတ်သောဗိမာန်ကိုညစ်ညူးစေခြင်းငှာဆက်ဆုပ်ရွံရှာပွေသောအရာတို့ကိုတွင်ထားကြပြီတကားသူတို့သားသမီးတို့ကိုမောလုတ်ဖျားအားပူဇော်ခြင်းငှာဟိန္ဒုံသား၏ကြိုက်၌ရှိသောဘာလဖျား၏ကုန်းတို့ကိုတီလုတ်ကြပြီယုဒအမျိုးအပေါ်သို့အပြစ်ရောက်စေခြင်းငှာထိုမြတ်လောက်ဆက်ဆုပ်ရွံရှာပွေသောအမှုကိုငါမမှတ်ထားငါအလျင်းအလိုမရှိဘဲပြုကြပြီဟုထာဝရဘုရားမိန့်တော်မူ၏အငယ်36မှ44တို့ရတွင်ဒါဘေးမွတ်သိပ်ခြင်းဘေးကာလနာဘေးအားဖြင့်ဘာဘူးလုံရှင်ဘုရင်လက်သို့ရောက်မည်ဟုသင်တို့ဆိုတတ်သောဤမြို့ကိုရည်မှတ်၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကား
ငါသည်အမျက်ဟုန်းဟုန်းထွက်၍အမျက်အရှိန်အားကြီးသည်နှင့်သူတို့ကိုနှင်ထုတ်ရာတိုင်းပြည်ရှိသမျှတို့မှတဖန်စုသိမ်း၍ဤအရက်သို့ဆောင်ခဲ့ပြီးလျှင်ငြိမ်ဝပ်စွာနေစေမည်သူတို့သည်ငါ၏လူဖြစ်ကြလိမ့်မည်ငါသည်လည်းသူတို့၏ဘုရားသခင်ဖြစ်မည်ကိုအကျိုးအလို့ငှာ၎င်းနောက်ဖြစ်လက်တန်သောသားသမီးတို့၏အကျိုးအလို့ငှာ၎င်းငါကိုအစဉ်ကြောက်ရွံ့စေခြင်းငှာတညီတညွတ်တီကျင့်ကြံနိုင်သောသဘောကိုငါပေးမည်သူတို့ကိုမစွန့်ပစ်ဘဲအစဉ်ကျေးဇူးပြုခြင်းငှာသူတို့၌ထာဝရပဋိညာဉ်ကိုငါထားမည်သူတို့သည်လည်းငါထံမှမထွက်မသွားမည်အကြောင်းငါကိုကြောက်ရွံ့သောသဘောနှင့်ပြည့်စုံစေမည်သူတို့အားကျေးဇူးပြုခြင်းအမှု၌ငါသည်အားရဝမ်းမြောက်၍ငါစိတ်နှလုံးနှင့်နံဝိညာဉ်အကျွင်းမဲ့ပါလျက်သူတို့ကိုဤပြည်၌ဆက်ဆက်နေရာချမည်ထာဝရဘုရားမိန့်တော်မူသည်ကားဤလူမျိုးပေါ်မှာကြီးစွာသောဤဘေးဥပအပေါင်းကိုရောက်စေသည်နည်းတူငါဂတိထားသောကောင်းကျိုးအပေါင်းကိုလည်းငါရောက်စေမည်လူမရှိတိရစ္ဆာန်မရှိစိတ်ညံပြီခါလဒဲလူတို့လက်သို့ရောက်လေပြီဟုသင်တို့ဆိုတတ်သောဤပြည်၌နောက်တဖန်လေယာတို့ကိုရောင်းဝယ်ကြလိမ့်မည်ဗေယံမီပြည်၌၎င်းယေရုရှလင်မြို့ပတ်ဝန်းကျင်အရပ်တို့၌၎င်းယူဒပြည်တွင်ရှိသောမြို့တို့၌၎င်းတောင်ပေါ်မြို့ဂျိုင်ထဲမြို့တောင်ဘက်မြို့တို့၌၎င်းလူတို့သည်လေယာတို့ကိုငွေနှင့်ဝယ်ခြင်းစာချုပ်ကိုစီရင်ခြင်းတံဆိပ်ခတ်ခြင်းတပ်သေးတို့ကိုခေါ်ထားခြင်းအမှုများကိုပြုမြဲပြုကြလိမ့်မည်အကြောင်းမူကားတိမ်တွားခြင်းကိုခံရသောသူတို့ကိုတဖန်ငါဆောင်ခဲ့အောင်မည်ဟုထာဝရဘုရားမိန့်တော်မူ၏အခန်းကြီး33အငယ်1မှ9ယေရမိသည်ထောင်ဝင်းထဲမှအချုပ်ခံလျက်နေရသောအခါထာဝရဘုရား၏နှုတ်ကပတ်တော်သည်ဒုတိယအကြိမ်ရောက်လာ၍ဤအမှုကိုပြုသောဘုရားဤအမှုကိုဖန်ဆင်းစီရင်သောဘုရားယေဟောဝါအမည်ရှိသောထာဝရဘုရားမိန့်တော်မူသည်ကားငါကိုခေါ်လော့ငါထူးမည်ကြီးသောအရာသင်မသိနိုင်အောင်နက်နဲသောအရာတို့ကိုငါပြမည်ပြအိုးမြေရိုးဖြင့်၎င်းဓာဖြင့်၎င်းပြိုပြက်သောဤမြို့၏အိမ်များယူဒရှင်မင်း၏ဘုံဗိမာန်များကိုရည်မှတ်၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကားခါလဒဲလူတို့သည်စစ်တိုက်ခြင်းငှာလာကြ၏ငါသည်ပြင်းစွာအမျက်ထွက်၍ကွပ်မျက်သောသူတို့၏အသေးကောင်များနှင့်ထိုအိမ်များကိုပြည့်စေခြင်းငှာလာကြ၏ထိုသူတို့၏ဒုစရိုက်များကြောင့်ဤမြို့မှငါသည်မျက်နှာကိုလွှဲပြီတို့ရာတွင်ငါသည်ဤမြို့၏အနာကိုဆေးအုံ၍ပျောက်စေမည်မြို့သားတို့သည်ကျမ်းမာမည်အကြောင်းမြဲသောစည်းစိမ်ချမ်းသာနှင့်ပြည့်စုံမည်အကြောင်းကိုငါပြမည်တိမ်တွားခြင်းကိုခံရသောယူဒအမျိုးနှင့်ဣသရေလအမျိုးသားတို့ကိုတဖန်ငါဆောင်ခဲ့၍အရင်ကဲ့သို့တည်ဆောက်မည်သူတို့သည်ငါကိုပြစ်မှားသမျှသောအပြစ်တို့ကိုငါဖြေရှင်းမည်ငါကိုပြစ်မှား၍ငါ၏တရားကိုလွန်ကျူးသမျှသောအပြစ်တို့ကိုငါလွှတ်မည်ဤမြို့သည်ငါဝမ်းမြောက်เสียအကြောင်းမြေပေါ်မှခတ်သိမ်းသောလူမျိုးတို့တွင်ချီးမွမ်းเสียအကြောင်းဂုဏ်တရေတော်ကြော်စောเสียအကြောင်းဖြစ်လိမ့်မည်ဤမြို့သားတို့အားငါပြုသမျှသောကျေးဇူးကိုလူအမျိုးမျိုးတို့သည်ကြားသိကြလိမ့်မည်ဤမြို့၌ငါပြုစုသမျှသောစည်းစိမ်ချမ်းသာကိုထောက်၍ကြောက်ရွံ့တုန်လှုပ်ကြလိမ့်မည်အငယ်30မှ18ထာဝရဘုရားမိန့်တော်မူသည်ကားလူမရှိတိရစ္ဆာန်မရှိစိတ်ညံပြီဟုသင်တို့ဆိုတတ်သောဤအရပ်၌၎င်းလူမရှိတိရစ္ဆာန်မရှိနေသောသူမရှိစိတ်ညံသောယူဒမြို့များယေရုရှလင်လမ်းများတို့၌၎င်းနောက်တဖန်ဝမ်းမြောက်သောအသံရွှင်လန်းသောအသံမင်္ဂလာဆောင်သူတို့သားအသံမင်္ဂလာဆောင်သူတို့သမီးအသံထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယုနာတော်သည်အစဉ်မြဲတည်သောကြောင့်ကောင်းကင်ဗိုလ်ခြေအရှင်ထာဝရဘုရားကိုချီးမွမ်းကြလော့ဟုဆိုသောသူတို့၏အသံချီးမွမ်းရာပူဇော်တကာကိုဗိမာန်တော်သို့ဆောင်ခဲ့သောသူတို့၏အသံကိုကြားရကြလိမ့်မည်အကြောင်းမူကားတိမ်တွားခြင်းကိုခံရသောပြည်သားတို့ကိုငါဆောင်ခဲ့၍အရင်ကဲ့သို့နေစေမည်ဟု
မိန့်တော်မူ၏။ကောင်းကင်ဗိုလ်ခြေအရှင်ထာဝရဘုရားမိန့်တော်မူသည်ကား၊လူမရှိ၊တိရစ္ဆာန်မရှိ၊ဆိတ်ညံသောဤအရပ်တွင်မြို့ရွာရှိသမျှတို့၌သိုးစုကိုထိန်းသောသိုးထိန်းနေရာရှိလေဦးမည်။တောင်ပေါ်မြို့၊ချိုင့်ထဲမြို့၊တောင်ဘက်မြို့၊ဗင်္ယာမိန်မြို့၊ယေရုရှလင်မြို့ပတ်ဝန်းကျင်အရပ်၊ယုဒမြို့များတို့၌သိုးစုကိုရေတွက်သောသူ၏လက်အောက်မှာသိုးစုတို့သည်တဖန်ရှောက်သွားကြလိမ့်မည်ဟုမိန့်တော်မူ၏။တဖန်ထာဝရဘုရားမိန့်တော်မူသည်ကား၊ဣသရေလအမျိုးနှင့်ယုဒအမျိုးသားတို့၌ငါထားသောဂတိအတိုင်းကျေးဇူးပြုရသောအချိန်ကာလသည်ရောက်လိမ့်မည်။ထိုကာလအခါသန့်ရှင်းသောအညွန့်ကိုဒါဝိဒ်အဘို့ငါပေါက်စေ၍သူသည်မြေကြီးပေါ်မှာတရားသဖြင့်ဖြောင့်မတ်စွာစီရင်လိမ့်မည်။ထိုကာလ၌ယုဒပြည်သည်ကယ်တင်ခြင်းသို့ရောက်၍ယေရုရှလင်မြို့သည်လည်းငြိမ်ဝပ်ခြင်းရှိလိမ့်မည်။ထိုမြို့သည်ယေဟောဝါဇေဒကနုဟူသောဘွဲ့နာမရှိလိမ့်သတည်း။ထာဝရဘုရားမိန့်တော်မူသည်ကား၊ဣသရေလနန်းတော်ပေါ်မှာထိုင်ရသောဒါဝိဒ်မင်းရိုးမင်းစဉ်သည်အလျှင်းမပြတ်ရ။ငါ့ရှေ့မှာမီးရှို့ရာယဇ်ကိုပူဇော်လျက်ဘောဇဉ်ပူဇော်သက္ကာကိုမီးရှို့လျက်ယဇ်ပူဇော်ရာဝတ်ကိုအစဉ်ပြုရသောလေဝိသားယဇ်ပုရောဟိတ်ရိုးလည်းအလျှင်းမပြတ်ရဟုမိန့်တော်မူ၏။19တဖန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရမိသို့ရောက်၍ထာဝရဘုရားမိန့်တော်မူသည်ကား၊ငါထားသောနေ့ပဋိညာဉ်နှင့်ညဉ့်ပဋိညာဉ်တရားကိုသင်တို့သည်ဖျက်၍နေ့ညဉ့်အပိုင်းအခြားမရှိစေခြင်းငှါတတ်နိုင်လျှင်၊ငါ၏ကျွန်ဒါဝိဒ်၌ငါထားသောပဋိညာဉ်ပျက်၍ဒါဝိဒ်၏ရာဇပလ္လင်ပေါ်မှာစိုးစံရသောဒါဝိဒ်မင်းရိုးပြတ်လိမ့်မည်။ငါ၏အမှုထမ်းလေဝိသားယဇ်ပုရောဟိတ်ရိုးလည်းပြတ်လိမ့်မည်။မိုဃ်းကောင်းကင်တန်ဆာတို့ကိုမရေတွက်နိုင်။သမုဒ္ဒရာသဲလုံးတို့ကိုတောင်းတင်းနှင့်မချိန်နိုင်အောင်များပြားသကဲ့သို့ငါ့ကျွန်ဒါဝိဒ်၏အမျိုးကို၎င်း၊ငါ၏အမှုထမ်းလေဝိသားတို့ကို၎င်းငါများပြားစေမည်ဟုမိန့်တော်မူ၏။တဖန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရမိသို့ရောက်လာသည်ကား၊ထာဝရဘုရားရွေးကောက်သောလူမျိုးနှစ်မျိုးကိုတဖန်ပယ်တော်မူပြီဟုဤလူတို့ပြောတတ်သောစကားကိုသင်သည်ဆင်ခြင်ပြီလော။ထိုသို့သူတို့သည်ငါ၏လူမျိုးကိုလူမျိုးကဲ့သို့မမှတ်မထီမဲ့မြင်ပြုကြပြီ။ထာဝရဘုရားမိန့်တော်မူသည်ကား၊နေ့နှင့်ညဉ့်အဘို့ငါ၏ပဋိညာဉ်မရှိလျှင်၎င်း၊မိုဃ်းကောင်းကင်နှင့်မြေကြီးတရားတို့ကိုငါမစီရင်လျှင်၎င်း၊အာဗြဟံ၊ဣဇာက်၊ယာကုပ်အမျိုးကိုအုပ်စိုးရသောမင်းအရာ၌ယာကုပ်အမျိုးနှင့်ငါ့ကျွန်ဒါဝိဒ်၏အမျိုးသားစဉ်မြေးဆက်ထဲကငါရွေ့၍မခန့်ထားဘဲစွန့်ပစ်မည်။သို့မဟုတ်သိမ်းသွားခြင်းကိုခံရသောထိုသူတို့ကိုတဖန်ငါဆောင်ခဲ့၍ကယ်မသနားမည်ဟုမိန့်တော်မူ၏။ခန်းကြီး34ဗာဗုလုန်ရှင်ဘုရင်နေဗုခဒ်နေဇာမင်းကြီးသည်ဗိုလ်ခြေအပေါင်းအစိုးရတော်မူသမျှသောတိုင်းနိုင်ငံသားလူမျိုးအသီးအသီးအပေါင်းတို့နှင့်တကွယေရုရှလင်မြို့ကို၎င်းထိုမြို့နှင့်ဆိုင်သမျှသောမြို့ရွာတို့ကို၎င်းတိုက်သောအခါထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရမိသို့ရောက်၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကား၊သင်သည်ယုဒရှင်ဘုရင်ဇေဒကိကိုသွား၍ပြောရမည်မှာ၊ထာဝရဘုရားမိန့်တော်မူသည်ကား၊ဤမြို့ကိုဗာဗုလုန်ရှင်ဘုရင်လက်သို့ငါအပ်၍သူသည်မီးရှို့လိမ့်မည်။သင်သည်ထိုမင်းလက်နှင့်မလွတ်ရ။စင်စစ်သင့်ကိုဘမ်းဆီး၍ထိုမင်းလက်သို့အပ်ကြလိမ့်မည်။သင်သည်ဗာဗုလုန်ရှင်ဘုရင်ကိုမျက်နှာချင်းဆိုင်၍တယောက်နှင့်တယောက်စကားပြောရလိမ့်မည်။ဗာဗုလုန်မြို့သို့လည်းသွားရလိမ့်မည်။သို့ရာတွင်ယုဒရှင်ဘုရင်ဇေဒကိမင်းကြီးထာဝရဘုရား၏စကားတော်ကိုနားထောင်လော့။မင်းကြီးကိုရည်မှတ်၍ထာဝရဘုရားမိန့်တော်မူသည်ကား၊သင်သည်ထားဖြင့်အသေမခံရ။ငြိမ်ဝပ်စွာသေ၍သင့်ရှေ့မှာစိုးစံသောဘိုးတော်ဘေးတော်တို့အဘို့ပြုဘူးသည်နည်းတူသင့်အဘို့နံ့သာပေါင်းကိုမီးရှို့လျက်၊ဩသခင်ဟူ၍ငိုကြွေးမြည်တမ်းကြလိမ့်မည်။ငါပြောထားပြီဟုထာဝရဘုရားမိန့်တော်မူ၏။
ဗာဗုလုန်ရှင်ဘုရင်၏ဗိုလ်ခြေတို့သည်ယေရုရှလင်မြို့ကို၎င်းယုဒပြည်၌ခိုင်ခံ့၍ကြံကျွင်းသောမြို့လာခိရှမြို့အာဇေကာမြို့တည်းဟုသောယုဒပြည်၌ကြံကျွင်းသောမြို့တို့ကို၎င်းတိုက်သောအခါပရောဖက်ယေရမိသည်ထိုစကားအလုံးစုံတို့ကိုယုဒရှင်ဘုရင်ဇေဒကိအားဆင့်ဆိုလေ၏8ယေရုရှလင်မြို့သားအပေါင်းတို့သည်အသီးအသီးစေစားသောယုဒညီကိုချင်းအစေခံရသောဟေဗြဲအမျိုးကျွန်ယောက်ျားမိန်းမတို့ကိုနောက်တဖန်မစေစားဘဲလွတ်စေခြင်းဟာဇေဒကိမင်းကြီးသည်လွတ်ခြင်းတရားကိုစီရင်မည်ဟုဝန်ခံပြီးသည့်နောက်ထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရမိသို့ရောက်လာ၏အကြောင်းမူကားဝန်ခံသောမူမှတ်ဆင်းရဲသားအပေါင်းတို့သည်အသီးအသီးစေစားသောကျွန်ယောက်ျားမိန်းမတို့ကိုနောက်တဖန်မစေစားဘဲလွတ်ရမည်ဟုကြားသောအခါနားထောင်၍လွတ်လိုက်ကြ၏နောက်တဖန်ပြောင်းလဲ၍ယခင်လွတ်ပြီးသောကျွန်ယောက်ျားမိန်းမတို့ကိုခေါ်ပြန်၍အစေကျွန်ခံစေကြ၏ထိုကြောင့်ထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရမိသို့ရောက်၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကားသင်တို့ဘိုးဘေးများကိုကျွန်ခံနေရာအဲဂုတ္တုပြည်မှငါနှုတ်ဆောင်သောအခါသင်တို့သည်အသီးအသီးဝယ်သောညီအစ်ကိုချင်းဟေဗြဲအမျိုးသားတို့ကို9 နှစ်စေ့လျင်လွှတ်ရမည်6 နှစ်ပတ်လုံးသင်တို့၌အစေကျွန်ခံပြီးမှလွတ်သောအခွင့်ကိုပေးရမည်ဟုပညတ်တော်လေသင်တို့ဘိုးဘေးများတို့သည်ငါစကားကိုနားမထောင်နားကိုပိတ်လျက်နေကြ၏သင်တို့သည်ယခုမှပြောင်းလဲ၍အသီးအသီးအိမ်နီးချင်းတို့အားလွတ်ရသောအခွင့်ကိုထင်ရှားစွာစီရင်သဖြင့်ငါရှိ၌တရားသောအမှုကိုပြုလျက်ငါနာမဖြင့်သမုတ်သောဗိမာန်တော်၌ငါရှိမှဝန်ခံခြင်းပရိညင်ကိုပြုကြတော်လဲတဖန်ပြောင်းလဲ၍ငါ၏နာမကိုရှုတ်ချလျက်အသီးအသီးရှင်းရှင်းလွတ်ဖူးသောကျွန်ယောက်ျားမိန်းမတို့ကိုခေါ်ပြန်၍အစေကျွန်ခံစေကြပြီတကားထိုကြောင့်ထာဝရဘုရားမိန့်တော်မူသည်ကားသင်တို့သည်အသီးအသီးညီကိုချင်းအိမ်နီးချင်းတို့အားလွတ်ရသောအခွင့်ကိုထင်ရှားစွာမစီရင်ငါစကားကိုနားမထောင်သောကြောင့်ထာဝရဘုရားမိန့်တော်မူသည်ကားငါသည်သင်တို့အဖို့ထားဘေးကာလနာဘေးမွတ်သိပ်ခြင်းဘေးတို့အားလွတ်သောအခွင့်ကိုထင်ရှားစွာစီရင်၍အတိုင်းတိုင်းအပြည်ပြည်တို့၌အနှောက်အယှက်ခံစေမည်နွားတငယ်ကိုထက်ချမ်းခွဲ၍အလယ်သို့ရှောက်သွားလျက်ငါရှိမှပြုသောဝန်ခံခြင်းပရိညင်စကားအတိုင်းမကျင့်ငါ၏ပရိညင်ကိုဖျက်သောသူသည်ဟုသောယူရမင်းယေရုရှလင်မင်းမူမယစ်ပရောဟိတ်အစရှိသောနွားတငယ်ထက်ချမ်းအလယ်သို့ရှောက်သွားသောပြည်သူပြည်သားအပေါင်းတို့ကိုသူတို့ရန်သူများလက်သို့၎င်းတတ်ချင်သောသူများလက်သို့၎င်းငါအပ်မည်သူတို့အသေးကောင်များတို့သည်ငိုးကောင်းကင်ငှက်နှင့်တောသားရဲများစားเสียဖို့ဖြစ်ကြလိမ့်မည်ယုဒရှင်ဘုရင်ဇေဒကိမှစ၍မူးတော်မတ်တော်တို့ကိုသူတို့ရန်သူများလက်သို့၎င်းတတ်ချင်သောလူများလက်သို့၎င်းယခုလွှဲသွားသောဗာဗုလုန်ရှင်ဘုရင်၏ဗိုလ်ခြေများလက်သို့၎င်းငါအပ်မည်ငါသည်အမိန့်တော်ပေး၍သူတို့ကိုဤမြို့သို့ပြန်လာစေမည်သူတို့သည်တိုက်ယူ၍မီးရှို့ကြလိမ့်မည်ငါသည်လည်းယုဒမြို့ရွာတို့ကိုလူဆိတ်ညံရာအရပ်ဖြစ်စေမည်ဟုထာဝရဘုရားမိန့်တော်မူ၏